ဝေယဝဇလူငယ်မောင်မယ်အပေါင်းတို့လုံ
အာဌာနကိုခံယူလျက်ရန်ကုန်မြို့ဘုဒ္ဓရောင်မြို့နယ်ဘုဒ္ဓရောင်ဇေလံကန္နလံဘက်၌စီရင်ကျမပြုလုပ်အပ်သောနှစ်ဦးအကျော်တအထမအချိန်များနှစ်ဦးအကျော်သစ္စာဓမ္မသမ္မေလေးညအထူးတရားပွဲကြီး၏ယနေ့နှစ်ရက်မြောက်သောညဤနှစ်ရက်မြောက်သောညအပေါ်၌အမြတ်ဆုံးသောတရားအလုပ်တော်ကိုမတိကာတရားကြည်ပြုပေးလိုကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့ဥအောင်မောဒေါ်ဆွေဆွေကြီးမိသားစုဓမ္မဥကျော်မင်းဒေါ်နွေနွေတီရိမိသားစုများကနေပြီးတော့မတိကာတရားပြုဝိညာဉ်ရှိတဲ့လူလူတန်းဆက်ကဥစ္စာသမှုပြုကြပါလေတို့ပြန်မှာအေနေဦးအကျော်တစ္ဆာဓမ္မသမေလေးညတိုင်းတန်းကျမပြုလုပ်နိုင်ရေးအတွက်မာတီအလူရှင်ဆယ်ဦးတို့မှလည်းပဲတရားပြုဉာဏ်ရှိပြည့်လို့လူတန်းဆက်ကပူဇော်သမုတ်ပြုကြပါလေအတ္တဘာအလူရှင်ကြီးများနဲ့တကောယနေ့ယဝေအတိတိမှာတရားနာတရားထိုင်ကြရလာကြဘုကုံတော်အမေအမညီကောင်မောင်နှမဆွေတော်မျိုးတရားကြီးကုတော်ဆင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော်နိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုတိမေအထကရာနဲ့မဟာတိကာမဟာတတိပတ္တပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်မဂ်ကင်ပြင်းမြတ်ကံကြွေးဖြတ်တရားတော်ဤတရားတော်ကြီးကိုမဟာကျာသည်မီမနာကျာကျာသည်မီတရားပိုင်ရှင်ပြတော်မူသောသုံးလောကထထသဗ္ဗေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော်နမောတတသုံးချိန်မြဲညီညာဖျားပြကရောလိုက်ကြပါအောင်စုနမောတတသဗ္ဗဝါဒောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတတသဗ္ဗဝါဒောသမ္မာသမ္ဗုဒ္ဓသာနမောတတသဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတယနာတုပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်အရှင်အရဟန္တတဆုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးပါကြနာကြမှာဖြစ်နေတော်ကြောင့်ဆရာတော်မင်းအားကြီးရေသာတီကုံးတော်မူခဲ့သောမူလနှစ်ပြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားပြာရွတ်ပကုသောပြီးတရားဝင်စားလိုက်ကြရအောင်မူလနှစ်ပြာသစ္စာနဲ့ကုလေကုအလွာမိသားစနေပါရေလူညာနေပုံမအစနဲ့ရမူလာဘောတော်ဝနေပါလာတုံးများရှင်ယနေစေဤရှိတွယ်ကိုအလွာ
မြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်နက်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နားယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယနေ့ရဝေးအသည်သိမှတရားနာကြွယောက်လာကြတဲ့တို့အလုံးသောအမေဘညီကုံမောင်တို့မှဆွေတော်မျိုးတော်ယောဂီသူတော်ဆင်များနဲ့တကောဝမြန်မာနိုင်ငံဒေသအရပ်ကအကြောင်းတိုက်အသီးသီးမှာတရင်တုံစံပြောင်းဥရတော်မူကြလျက်ပရိယပဋိမသာသနာတာဝန်နှစ်ပြားတို့ကိုကျွန်းစားမရွပွားများအထောက်တော်မူကြသည်တန်ဃာတော်အရှင်သူမြတ်များအပါဝင်ဘုန်းကြီးတို့ဘုရားမြို့နယ်ရပ်ွက်ဒေသအတိတိမှနေထိုင်ကြတဲ့သူတော်ဆင်များနဲ့မြို့တော်သူမြို့တော်သားရပ်ွက်သူရပ်ွက်သားဤနယ်သူဤနယ်သားတိုင်းသူဤသားကမ္ဘာသူကမ္ဘာသားတတ္တဝါအနန္တအလုံးကိုယ်ဤချမ်းမာခြင်းစိတ်ချမ်းသာခြင်းဟရယနှလုံးအိတ်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းချစ်ချင်ကြောကိုဝါမြာအားထုတ်ပြီးဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယေတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မင်မာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှိဥစွာမေတ္တာပုလောအပ်ပါလေအလုံးဉာဏ်မှချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအတိသမေတ္တာဝန္ဒနာဖြင့်ရှိဥစွာမေတ္တာပုလောပြည့်ပြီဆိုတော့သစ္စာဓမ္မဖြင့်ဘုန်းကြီးတို့ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါအရသသာဓမ္မနဲ့ကျေစုဆက်မယ်ဆိုတော့ဒွါလုံးကမိဘညီကောင်မနမဆွေတော်မြတ်တော်များဟာဘုန်းကြီးများဒီကနေ့ညကျေစုဆက်ဟောကြားပေးမယ်တရားအလှတော်ပေးမယ်တရားနာမည်ကပါတယ်လေမဲ့ပင်ခြင်းမြတ်ဝတ်ကံကျွေးဖြာပြောပါတယ်လေမဲ့ပင်ခြင်းမြတ်ကံကျွေးဖြာပြန်ပြောပါဦးကံကျွေးဖြာတရားပွဲနာလာလိုက်တယ်ဘာဟောလို့ဟောမှန်းတောင်တိမသွားဘူးဆိုရင်ဒုတိယပါနဲ့တရားနာရခြင်းနဲ့ပါမလားမှန်ပါဘူးခင်ဗျာဒါကြတော့အလုံးသောမိဘညီကောင်မောင်နှမများဘုန်းကြီးတို့ကတော့အမင်းနဲ့အတူဟောလို့ရှိပါတယ်အဲ့လိုအမင်းနဲ့ပြောတယ်လေဆိုတော့အော်ဆရာတော်ဗာမင်းမင်းဦးမလဲဆရာတော်ဗာမင်းမင်းဦးမလဲအဲ့မေးတာကငါဖြေနံအောင်ကြိုးစားမယ်ဆိုတဲ့လုံးလဝရိယတွေကစိုက်လိုက်တော့အာယုံတစ်ပါးစိတ်မသွားတော့အဲ့တရားထဲမှာပဲအာယုံကတီးပြီးတော့မှတမာတိလေးရဒါကြောင့်အာယုန်တစ်ပါးစိတ်မသွားဘဲနဲ့မေသမြတရားဓမ္မလေးတွေအတိဉာဏ်မှာတကယ်ကင်းဝတ်စေခြင်းနဲ့အတွက်အမေနဲ့အဖြစ်ဟောပေးတယ်လို့ဒီလိုမှတ်ရမယ်နော်မှန်ပါပါလေ
အရာတို့ပြိဿကုလကောင်းအလုံးကမေးရင်မလိုရမယ်ဖြေရဒေယပြမေးရင်မလိုရမယ်အရာရင်းရင်းနိမ့်နိမ့်ပေါ့အရာမေးရင်ပြဘုန်းကြီးတို့ကလည်းပဲမေးတယ်ဆိုတာကတကယ်ကုန်မဲ့လက်မှန်ရောက်ကြောင်းတကယ်ကိုကသူတော်ကောင်းတဲ့ဗုဒ္ဓဘာသာဝင်တွေတိတ်တိတ်သေးအောင်တိတ်တိတ်တဲ့တရားတွေကိုတဏှာကြီးအတွင်းထဲမှာဘုန်းကြီးတို့စွန့်နိုင်တယ်များကျေစုဆက်သွားမှာဖြစ်တယ်အဲ့တော့တို့တော်ကောင်းတွေအားလုံးဟာဘာသာဝင်ရပြန်ရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလဲဘာသာဝင်အဲ့တော့ဗုဒ္ဓဘာသာဝင်ဆိုတော့အခုလိုဘုရားသာသနာနဲ့လည်းတွေ့နေတဲ့အချိန်ကိုကိုယ်တိုင်လည်းပဲဗုဒ္ဓဘာသာလို့ခံယူထားတဲ့အချိန်ဒီအချိန်မှာသူတော်ကောင်းတို့သာသနာနဲ့တွေ့နေတဲ့အချိန်မှာဉာဏ်နဲ့ဉာဏ်ရအောင်ကြိုးစားပါလို့ပဲလေးစားစွာတိုက်တွန်းပါလေညာဘယ်နှညာရအောင်ကြိုးစားရမယ်နှညာအဲ့ဒီညာနှညာမှာနာမတက်ကကာမတက္ကတညာနာမတက်ကဘာလဲကာမတက္ကတညာဓမ္မတံနာမနှက်ကသစ္စာနုလောမိကညာနာမနှက်ကဘာလဲသစ္စာနုလောမိကညာပနညာနညာအာလုံမမနောကယောဂိနေတိတိချာချာလေးဖြေအောင်အဲ့တော့ကာမသက္ကတညာဆိုတာကကံနဲ့ကံရဲ့အကျိုးဘက်ကိုယုံကြည်တဲ့ညာအဲ့တော့မြန်မာလိုကြားလိုက်တော့ကောင်းတာလုပ်ရင်ကောင်းကျိုးပေးတယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးတယ်အဲ့တော့ကောင်းကျိုးမကောင်းကျိုးတွေ့ကြုံရမြအရာဝတ္ထုအလုံးတို့သည်အကျိုးပေးမှန်သမျှတို့သည်ထာဝရဘုရားတရားမြတ်မှဖန်ဆင်းသူတွေကဖန်ဆင်းထားလို့စေရချမ်းသာတွေ့နေရတာလားအကျောင်းဓမ္မကြောင့်အကျိုးဓမ္မပေါ်လာလားအကျောင်းဓမ္မကြောင့်အကျိုးဓမ္မပေါ်လာဟုတ်နောက်ကယုံကြည်ပြောပါတယ်လေအကျောင်းဓမ္မကြောင့်အကျိုးဓမ္မပေါ်လာအဲ့တော့ဒီအကျောင်းကြောင့်အကျိုးပေါ်လာအကျောင်းကြောင့်အကျိုးပေါ်လာဒေါသရာကနေအားလုံးကဘယ်ဘာသာဝင်လဲဟမ်ဗုဒ္ဓဘာသာဝင်ဆိုရင်ဘုသူစကားနားထောင်ဘုရားစကားနားထောင်အဲ့တော့ဘုရားစကားနားထောင်မယ်ဆိုတော့သူတော်ကောင်းတို့ဘုံဘုံတို့ကိုယ်ပွဲတဲ့မြတ်စွာဘုရားဘာတိပွင့်တယ်လဲမေးရင်တစ္ဆာတိပွင့်တာဟဲ့ဘာတိပွင့်တစ္ဆာတိပွင့်အဲ့တော့တစ္ဆာသိမြင်တော်မူတဲ့မြတ်စွာဘုရားကသူတော်ကောင်းတို့ပုံပုံတို့အပအဝဲဒေသတဝအနန္တဘာသာလူမျိုးမခွဲခြားပဲနဲ့မြတ်စွာဘုရားကသူရဲ့သားတော်သမီးတော်များပြည်ကြတဲ့ဗုဒ္ဓဘာသာဒိဋ္ဌိမဟုတ်ပါဘူးဘယ်ဘာသာဟုဆိုခရစ်ယာန်အစ္စလမ်ချိန်မဟာမေတ္တံပြမနာအဲ့တော့ဘာသာအတိတ်တိတော့အလုံးစုံပုံကိုယ်တွေအကောင်လုံးကိုလည်းဘုရားရှင်ကိုတော်မြတ်ကြီးတက်စာသိစေခြင်းနဲ့မြန်မာနိုင်ငံတိုင်းလူတိုင်းသား135မျိုးတည်းမဟုတ်ပါဘူးတရုတ်ကလဂျပန်အမေရိကန်ရုရှားအစရှိတရားပြည်ဘာသာလူမျိုးမကွဲခြားပဲနဲ့ကဘာသူကမာတာတတ္တဝါအနန္တအလုံးကိုမြတ်စွာဘုရားကတက်စာသိစေခြင်းနာဘာဖြစ်လို့သစ္စာသိစေခြင်းနာလဲလို့မေးရင်သစ္စာတရားဆိုတာကဗ္ဗငိမ့်ချမ်းရေတရားအဲသစ္စာတရားဆိုတာဘာလဲကဗ္ဗငိမ့်ချမ်းရေတရားအဲ့တော့ဘုန်းကြီးတို့ကကဗ္ဗကြီးကိုခဏလေးထားဒေါသရာကောင်းနေဒီကနေ့ကစပြီးတော့မှမသိတဲ့ဂျာကာလနေရမယ့်အချိန်ကာလတတန်းလေးအတွင်းနဲ့မှလေဒေါသရာကောင်းလို့ပူပူလောင်လောင်နဲ့နေခြင်းသလားငြိမ့်ငြိမ့်ချမ်းချမ်းနဲ့နေခြင်းသလားအရာအာလုံးဒေါသရာကောင်းနဲ့ငြိမ့်ငြိမ့်ချမ်းချမ်းနဲ့တကယ်နေခြင်းပါလဲဆိုရင်သစ္စာတိအောင်လို့ဘာတိအောင်လို့သစ္စာတိအောင်လို့
အဲ့ဒါသစ္စာသိဖို့ရတဲ့ဘုရားရှင်ကိုရမြတ်ကြီးဘာပြောတယ်လဲယဒဟဝေပါတဘောနေဓမ္မအာတာပင်နဇာယတမြမနတဝေရုပယံတိတ္တတိမာရသေနသူရိယောဘာဩပါတယအမန္တလိုက်ခံဥဒ္ဒံဂာတာဘုရားရှင်ကိုရမြတ်ကြီးသူဘုရားဘာကြောင့်ဖြစ်တယ်ဆိုတာကိုသိတဲ့ချက်ကကိုမိတ်ဆိုတော်မူထားဒါဘုရားတို့ခေရဘာသာဗုဒ္ဓဘာသာတန်ဃာတော်အရှင်မြတ်များအနေကစားတဲ့မင်္ဂလာမှာအနေကစားတဲ့ဗုဒ္ဓဘိတိကဗုဒ္ဓဘိတိကအနေကစားတဲ့မင်္ဂလာဆင်းချင်းမပြီဆိုရင်အဲ့ဒီယုပ္ပတရဆယ်ပူဇော်တဲ့နေ့မှာဒီဥဒ္ဒံဂါထာ၃ပုဒ်ကိုယုပ္ပတရဆယ်လေးရှိယဒဟဝေပါတဘောနေဓမ္မအာတာပိနောဇာယတောဓမ္မနတဝိရုပယတိတ္တတိမာရတေနသူရိယောဝါဩပတယမန္တလိခံဒါမြတ်မှန်လို့မှာပြောတယ်ငါသည်ခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ကြောင်းခန္ဓာချုပ်ကြောင်းခန္ဓာချုပ်ကြောင်းဆိုတဲ့ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုပိုင်ပိုင်နိုင်နိုင်နားလည်ပြီးသစ္စာတိလို့ဘုရားဖြစ်တာ။ဟောခန္ဓာပရိစ္ဆသမုပ္ပါဒ်ကိုနားလည်ပြီးဘာတိလို့ဘုရားဖြစ်တာလဲသစ္စာတိလို့ဘုရားဖြစ်တာ။အဲ့ဒါသစ္စာတိဖို့ဘယ်တရားကိုအခြေခံလဲမေးရင်ပရိစ္ဆသမုပ္ပါဒ်တရားပြောဘယ်တရားအရာသစ္စာကိုသိဖို့ဘယ်တရားကိုအခြေခံလဲပရိစ္ဆာသမုပ္ပါဒ်တရားအရာပရိစ္ဆာသမုပ္ပါဒ်ဆိုတာမြန်မာလိုပြန်ရင်အကြောင်းနဲ့အကျိုးဟဲ့နောက်ကယောဂီတွေဘာလဲလဲအကြောင်းနဲ့အကျိုးဒါဖြင့်အကြောင်းသည်ပရိစ္ဆာအကျိုးသည်သမုပ္ပါဒ်အကြောင်းသည်ပရိစ္ဆာအကျိုးသည်သမုပ္ပါဒ်ပေါင်းလိုက်တော့မြန်မာလိုပြန်လိုက်တော့အကြောင်းနဲ့အကျိုးတန်တော်ဝါရီတန်ត្រာချင်လဲရတာကွာတဲ့။အိုခြင်းနာခြင်းသိသိဆိုတဲ့ဒုက္ခတွေရောက်နေတာဟာသာဝရဘယကြကြမြန်မာပုဂ္ဂိုလ်တန်တော်တဦးတယောက်ကဖန်ဆင်းထားလို့တန်တော်ဝါရီဒုက္ခရောက်တာမဟုတ်ပါဘူး။အကြောင်းဓမ္မကြောင့်ဘာဖြစ်တာလဲ။အကျိုးဓမ္မဖြစ်တာ။အဲ့တော့အကြောင်းအကျိုးကိုပိုင်ပိုင်နိုင်နိုင်နားလည်ဖို့အလုံးမတန်အရေးကြီးပါလေ။ဒါကြောင့်မလို့ကာမတက္ကရာဉာဏ်ဆိုတာကကောင်းတာလို့ရင်ကောင်းကျိုးပင်မယ်မကောင်းတာလို့ရင်မကောင်းကျိုးပင်မယ်။အဲ့တော့ကောင်းတာမကောင်းတာပြုလုပ်တာကအကျိုးကောင်းကျိုးမကောင်းကျိုးရရှိလိုက်တာကအကျိုးဒါဖြင့်အလိုလိုလားအကြောင်းကျိုးလားဒါကြောင့်စေယချမ်းသာသမဝါတွေးချုံနေကြလူတိုင်းပင်ကောင်းဆုံးတဒံအစုံခွဲလို့တလဲစီလဲအမြဲနေလောကရန်ကျုံမပြုံးကြံပေါ်မတုံဇန်းနဲ့စိတ်ခိုင်းစေဗုဒ္ဓံတလောကတံမေဟိစေတံယတနာကံပတိအာတောကံဝိရဇံခေမံဣဒံမင်္ဂလမௌတမံဘုရားရှင်ကိုယ်တော်မြတ်ကြီးဟော38ပြားမင်္ဂလမှာသိကြမဟုတ်လားဟုတ်လားပါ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 ။ဘာမင်းဒါဖြင့်ကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ကံမသက္ကတဉာဏ်ရဲ့နောက်တကနောက်ဉာဏ်တစ်ခုကပါလဲသစ္စာနုလောမိကဉာဏ်အဲ့ဒါသစ္စာနုလောမိကဉာဏ်ဆိုမြန်မာလိုပြန်သစ္စာသိတဲ့ဉာဏ်ပြောပါညာလဲပြန်ပြောပါမှန်းဉာဏ်လဲသစ္စာသိတဲ့ဉာဏ်ဉာဏ်ပရိဉာဏ်လဲနှစ်ဉာဏ်အဲ့တော့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်ဆိုတော့ကာမတက္ကရဉာဏ်သည်ဖယားမပွတ်ပွတ်ပွတ်ပွင်ရှိနေတဲ့ဉာဏ်မဟုတ်သာသနာပဉာဏ်နဲ့ပြောပါဉာဏ်လဲသာသနာပဉာဏ်ပြန်ပြောပါမှန်းဉာဏ်လဲဟာဒီသစ္စာသိတဲ့ဉာဏ်ဆိုတော့သစ္စာနုလောမိကဉာဏ်အခုသစ္စာသိတဲ့ဉာဏ်ကတော့ဒီဉာဏ်ကတော့ဖျားပွင့်မှတိ့ွင့်ကျင့်ွင့်မ
နားလည်းကိုရတဲ့ဉာဏ်မို့သာသနာတွင်ဉာဏ်တဲ့ပြောပါဉာဏ်လဲဉာဏ်ပါဉာဏ်လဲအဲ့တော့ခံနဲ့ကံရဲ့အချုပ်ဘုက္ခုယုံကြည်တဲ့ဉာဏ်ကတော့သာသနာပဉာဏ်ဘုသစ္စာသိတဲ့ဉာဏ်ကတော့သာသနာတွင်ဉာဏ်အဲ့တော့သူအာရဏသူတော်ကောင်းတို့ဘုလိုဘေယသာသနာနဲ့ချုပ်နေတဲ့အခါမှာကမ္မတက္ကနာဉာဏ်လောက်နဲ့တင့်တယ်ရောက်ရဲ့ပြီးတော့မနေပဲနဲ့သစ္စာနုလောမိကဉာဏ်ကလေးရအောင်လည်းပဲကျိုးစားမရပွားများအထုကြပါလို့ပဲလေးစားစွာပဲတိုက်တွန်းတယ်လို့မှတ်ရမယ်နော်ဘာကြောင့်လဲဘာကြောင့်ဒီလောက်တိုက်တွန်းတာလဲဘာကြောင့်သစ္စာသိနေကြတာလဲဆိုတော့ယောဂီလိုဘုရားဟိုတန္တရာတစ်လျှောက်လုံးကကမ္မတကောမိကမ္မတယတောကမ္မပန္တုကမ္မပရိတရဏောယံကမ္မန္တရိတတိကလယန္တဝါပပကံဝါကန္တာလေအမိကန္တာလေအဖကန္တာလေအမိကိုရကန္တာလေလဲလျောင်းကံကောင်းကောင်းမွေးတာပေါ့ကံမိကံဖကံပြုသည်မြတ်လူနေရတဲ့ဘဝကံပိလာမှာပေါ့ကံကျွေးဝမှာပေါ့ဆိုပြီးတော့မှတို့ဗုဒ္ဓဘာသာတော်တော်များများအရာရာကံပေါ်မှာပုံပြီးတော့မှမချောင်လားချလားဒါလည်းအရာရာအတော့ကံကောင်းလိုက်တာကံဆိုးလိုက်တာကံကြည့်ပဲပြချအဲ့တော့တဏ္ဍာရလောကကံကိုကြီးအာဟုတ်ကြတာဉာဏ်အာဟုတ်ရကောင်းမှမသိခဲ့ဉာဏ်အာဟုတ်ရကောင်းမှမသိတော့ကံဤကြီးအာဟုတ်ပဲအဲ့တော့ဒီကံအာဟုတ်ဉာဏ်နဲ့လဲကံကံဆိုတာအလုတ်ပဲကံဆိုတာဘာလဲအလုတ်ပါဗျာအလုတ်ဆိုတာကောင်းလို့ပြောတာကံဆိုတာဘာလဲအလုတ်ပါဗျာအလုတ်ဒီကံကံဒီအလုတ်အလုတ်ကောင်းရင်ကံကောင်းတယ်အလုံးမကောင်းရင်ကံမကောင်းပါအဲ့တော့ကံတို့ကကမ္မတက္ကရာညာကံနဲ့ကံရဲ့အကျိုးကိုယုံကြည်သည်ဖြစ်ပါရဲ့ဆိုတာအစပြောရင်တကယ်ကံနဲ့ကံရဲ့အကျိုးကိုတိတိချာချာခါခါနန္နတာတကယ်သိမယ်ဆိုရင်ကံကိုပြပြခါခါကြည့်အာမကူရဲ့တော့ဒါပဲလို့လဲဆိုတော့မြတ်စွာဘုရားကဟောပဋ္ဌာန်းဒေသနာမှာဟောတယ်ကမ္မပစယောတိကုသလံကုသလံကမ္မဝိပါကနံခန္ဓာနံကတ္တာသရူပနံကမ္မပစေနာပစယောစေရဏံတံပြုတကနံဓမ္မနံတံတမောဌာနံနိစ္စရူပနံကမ္မပစေနာပစယောရှားဘူးလားမလားဟောနောက်ကယောဂီတွေပြောရှားဘူးလားမလားဘယ်ထဲမှာတော့ချဲချဲပြောဘယ်ထဲမှာတော့မြန်မာလိုဘာပြောတာတော့အဲ့ဒါပြောတာကြားတော့ကြားဘူးလေရွတ်တော့ရွတ်နေကြတယ်ဘာပြောမှန်းတော့သူတို့မသိဘူးသိချာမှတ်တာရောကုသလံကုသလံကမ္မံကုသိုလ်အကုသိုလ်ကံဒီတဲ့ဝိပါကဏ္ဏခန္ဓာနံဝိပါကဏ္ဏဆိုတာအကျိုးပေးတာခန္ဓာနံဆိုတာခန္ဓာစိတ်သားစိတ်မျိုးရေမင်းတို့ကံအားကိုရင်ခန္ဓာပဲရမယ်ကံအားကိုရင်ပါရခန္ဓာပဲရပါကံအားကိုရင်ပါရခန္ဓာပဲရအဲ့တော့ဒါနဆိုတဲ့ကံသီလဆိုတဲ့ဒါနဆိုတဲ့အလုတ်ကကံလုတ်သီလဆိုတာလည်းဘာလုတ်ကံလုတ်တမဏဆိုတာလည်းဘာလုတ်ကံလုတ်ပဲအဲ့ဒါဒါနသီလသမဏပရာဟိတာဆိုတဲ့အလုပ်တွေဟာကံလုပ်တွေကြီးတယ်။အဲ့တော့ကံလုပ်တွေလုပ်တော့ဘုရားတယုံကျောင်းသောယုံသာရှိပြုယုံတမိနန္တယုံဥပုသ္တရလေးစောင့်တည်ပြီးတော့မှသီလလေးလုံခြုံယုံပရိလေးကြောင်းကြကြောင်းကြဆိုတော့မေတ္တာပို့ယုံဘုံတော်ပွားယုံရတ္တရွာသူတေဖို့ခြင်းပရာဟိတလုပ်ငန်းလေးလုပ်ယုံအဲ့ဒီလောက်ကလေးနဲ့တိတ်တိတ်ရောင်ရဲပြီးနေကြတယ်ဆိုတာအဲ့ဒါဘာအားကိုးနေကြကံအားကိုးနေတာဘာအားကိုးနေတာဟောမြတ်စွာဘုရားကဟောလိုက်ပြီ
กายရဲ့အချိုးပေးကဘာလဲတော့ခန္ဓာအဲ့ကายရဲ့အချိုးပေးကဘာလဲတော့ခန္ဓာပါဗျာဒီမှာရုပ်ကပရိစ္ဆေသမဘောက်ကိုကြည့်ပါပရိစ္ဆေသမဘောက်ကိုကြည့်တော့ဒီမှာတိရွက်မှာသင်္ခါရဆိုတာမတွေ့ဘူးလားမတွေ့ပါဘူးခန္ဓာကြည့်ပါတိရွက်မှာသင်္ခါရဆိုတာမတွေ့ဘူးလားမတွေ့ပါဘူးအဲ့တော့သင်္ခါရဆိုတာကကံပဲသင်္ခါရကဘာလဲကံပါဗျာအဲ့တော့ပရိစ္ဆေသမဘောက်မှာကြည့်တော့သင်္ခါရပစ္စယဝိညာဏသင်္ခါရပစ္စယဝိညာဏဝိညာဉ်နဲ့ဆိုတာခန္ဓာဘယ်နှပါးလဲ၅ပါးဟဲ့ခန္ဓာဘယ်နှပါး၅ပါးရတဲ့ခန္ဓာ၅ပါးဘာသစ္စာလဲဒုက္ခသစ္စာကြည့်ပါဦးနောက်ကယောဂီကြည့်ပါဘာသစ္စာလဲဒုက္ခသစ္စာအကြောင်းတရားလားအကျိုးတရားလားအကျိုးတရားဘာတရားလဲအကျိုးတရားဆိုတာချမ်းသာကြိုးလားဆင်းရဲကြိုးလားဒါကြောင့်ဒုက္ခကဆင်းရဲကြိုးသစ္စာကအမှန်ဟဲ့ဒုက္ခကဆင်းရဲကြိုးသစ္စာကအမှန်ဟဲ့ဒုက္ခကဆင်းရဲကြိုးသစ္စာကအမှန်အခုရနေတာယောဂီတို့ဘုန်းကြီးတို့သတ္တရာကောင်းတွေအားလုံးဘာသစ္စာရဒုက္ခသစ္စာပြောဘာသစ္စာလဲဒုက္ခသစ္စာဟာမင်းတို့ဒီခန္ဓာကိုဒုက္ခသစ္စာလို့ပြောအုတ်တရားတရားလည်းပြောတော့ယောက်ျားမင်းပါပုဂ္ဂိုလ်သတ္တဝါကလေးလူကြီးအသက်လေးပြအမည်နာမတွေဘယ်လိုပဲတက်ပြီးတော့ပြောပြောအုတ်တရားတရားနာနေတာခန္ဓာဘယ်နှပါးနဲ့ခန္ဓာ၅ပါးနဲ့အဲ့ဒီခန္ဓာ၅ပါးကြီးကိုမြတ်စွာဘုရားကဘာသစ္စာလို့ဟောဒုက္ခသစ္စာပြောဘာသစ္စာဒုက္ခသစ္စာဟာမင်းတို့ဒုက္ခသစ္စာလို့ပြောတယ်လေဇာတိပိဒုက္ခသရပိဒုက္ခညာတိပိဒုက္ခမရဏပိဒုက္ခအဲ့ဒီဒီခန္ဓာကိုယ်ကြီးရလာကြတဲ့ကမအောင်ခြင်းလဲမနာခြင်းလဲမသိခြင်းလဲသူတော်ကောင်းတို့ရေအိုရနာရသိရတာချမ်းသာကလားဆင်းရဲအဲ့ဒါအိုရတာလည်းဆင်းရဲတယ်နားရတာလည်းသိရတာလည်းအဲ့ဒီအိုရနားရသိတယ်ဆိုတာကဘာသာတရားနဲ့ဆိုင်သလားခန္ဓာနဲ့လည်းဆိုင်သလားအိုရနားရသိရတာကလူမျိုးကြီးနဲ့ဆိုင်သလားခန္ဓာနဲ့လည်းဆိုင်သလားဒါကြောင့်မလို့အာဗုဒ္ဓဘာသာပဲခရစ်ယာန်ဘာသာပဲအစ္စလာမ်ဘာသာပဲဂျိမ်းဘာသာပဲမဟာမေရီဘာသာပဲဂျမနာဘာသာပဲဒါပြတမုဒ္ဒိသစ္စာကတမုတ်ထားကြဟာတိုင်းသက်135မြေပဲဟာတရုတ်ပဲကလာပဲဂျပန်ပဲအမေရိကန်ရုရှားပဲအစကြီးတွေအပြင်ဒါသမုဒ္ဒိသစ္စာတွေကသမုတ်ထားကြတကယ်တော့ယောဂီလူကိုယ်တို့တရားတော်တရားနာနေတာခန္ဓာဘယ်နှပါးနဲ့ဟာပြောတော့ဟာဗုဒ္ဓဘာသာပြောလဲခန္ဓာ၅ပါးခရိယန်ပြောလဲခန္ဓာ၅ပါးအစ္စလာမ်ပြောလဲခန္ဓာ၅ပါးပဲဟုတ်ပလားအဲ့တော့ခန္ဓာမှန်ရင်ဘောခြင်းလဲမနာခြင်းလဲမကြည့်ခြင်းလဲဟဲ့ကိုရနာရသိရတာဘု து ရဲ့နာမ်ဆိုခန္ဓာရဲ့လမ်းစဉ်နောက်ကယောဂီပြောဘုရားလမ်းစဉ်ခန္ဓာရဲ့လမ်းစဉ်အဲ့ခန္ဓာရဲ့လမ်းစဉ်သည်အိုမဲနာမဲသိမဲမအိုခြင်းလို့ရမရပါဘူးခင်ဗျာဘုရားကအခုတရားကဘယ်လိုအိုခြင်းလဲနောက်ကယောဂီပြောအိုခြင်းလားမအိုခြင်းဆော့ဆော့သိလားဟုတ်တယ်လေအိုမမအိုခြင်းနိုင်တော်ကောင်းလို့ရမအိုခြင်းတဲ့အခါကျတော့မနေ့ဘုရားရေမွေးလာကြတာသိပါအိုလို့ပြောကြတယ်လူသိလားနောက်တော့မေးရမယ်ယောဂီတို့ဥခြင်းလားဥခြင်းလားလို့မင်းသူတို့မဟုတ်တဲ့အတိုင်းမကျုံးပဲဥခြင်းလားမဟုတ်ခြင်းဆော့သိလားမင်းချက်ပြီးတော့မှာနော်သူတရားလည်းကြိုးစားပြီးလာနာတယ်ဆော့သိမလားလို့ပဲဟာခန္ဓာရုပ်ရလာရင်မဥခြင်းလဲမနာခြင်းလဲမသိခြင်းလဲဟာကိုရနာရသိရတာဘုရားလမ်းစဉ်ခန္ဓာရဲ့လမ်းစဉ်ဘုရားလမ်းစဉ်အဲ့တော့ကိုရနာရတရားကိုချမ်းသာလားဆင်းရဲလားဆင်းရဲတာကဒုက္ခမှန်တာကသစ္စာဆင်းရဲတာကဒုက္ခမှန်တာကသစ္စာခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဒါပြန်ဒီခန္ဓာကြီးကိုရနာတရားနဲ့ဒုက္ခသစ္စာဒီပြင်ဓမ္မရုပ်တို့တရားနာနေတရားနာနေတာသူတော်ကောင်းလို့ရေမကောင်းတဲ့အချိန်လားကောင်းတဲ့အချိန်ပါဗျာဟဲ့မကောင်းတဲ့လူလားကောင်းတဲ့လူလားအာကောင်းတဲ့အလုပ်လုပ်နေတာတော့မှလေဟာဒီခန္ဓာကိုယ်ရကနားတဲ့ထုံနဲ့ခြင်းနဲ့ခိုက်တဲ့ခဲတဲ့ရားတဲ့အောက်နဲ့ပူရင်းအေးတဲ့လုံတဲ့ညင်နဲ့တောက်နဲ့တင်းနဲ့ခန္ဓာကိုယ်ရကမပြဘူးလားကဲပြရတော့ရုပ်ကနေရတာချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဒါကြမလို့အောက်နာလေးပေါ်လာရင်လည်းဆင်းရဲတယ်နားနာလေးပေါ်လာရင်လည်းဆင်းရဲခြင်းနာလေးပေါ်လာရင်လည်းပူရာလေးပေါ်လာရင်လည်းဒုက္ခတော်ကောင်းလို့ရင်ခေါင်းကိုက်ဘူးလားကောင်းကြိုက်ဘူးလား။ဟုတ်ပါဘူး။ဟိုကောင်းရှိရင်လည်းပဲဖြေပေါ့
တပည့်တော်တို့ကမွေးတွေကခေါင်းကိုမပါလာလို့ခေါင်းကိုမကိုက်ဘူးဖျားဆိုရင်လည်းမဖြေနဲ့ပေါ့ယောက်တို့ခေါင်းမရှိကြရလားရှိပါရဲ့ဗျာဟုတ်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 ပါဘူးခေါင်းမရှိရလားရှိပါခေါင်းရှိရင်ခေါင်းကိုက်ပါပဲဘိုက်ရှိရင်ဘိုက်နာပါပဲဟုတ်လားယေနောက်ကျောရှိနောက်ကျောတက်မှာပဲခြေတော်ရှိခြေတော်ကျင်ပါပဲဟုတ်လားယေဒါတိုင်းလိုအားလုံးကတော့ကောင်းတယ်ခေါင်းလေးကိုက်လာပြီဆိုရင်လေနေရတယ်လားချမ်းသာလားဆင်းရဲလားဟုတ်ပြီဘက်ကလေးနာလာရင်တော့ဆင်းရဲပါတယ်အော်ဒါဖြင့်ခေါင်းလေးကိုက်လာတော့ဆင်းရဲတယ်အဲ့တော့ဆင်းရဲတယ်ဆိုတော့ကသူတော်ကောင်းတို့ရေချင်းမြောက်ခံရလားနှိမ့်ဆက်ခံဆက်ကြောင့်မြတ်စွာဘုရားကယောဂီတို့ကိုယ်ကြီးတို့တေးတေးချာချာသင်ပြီးသူတော်ကောင်းတို့ကဘယ်ပါသားပါဘုရားပါဘုရားဟေ့ဗုဒ္ဓဘာသာဝင်ဆိုရင်ဘုသူစကားနားထောင်မယ်ဘုရားစကားနားထောင်ပြုံသူစကားနားထောင်ဘုရားစကားနားအဲ့တော့ဘုရားစကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လို့ပြောဘုရားစကားနားထောင်ဟောမြတ်စွာဘုရားကဘာပြောတယ်လဲဆိုတော့ဒုက္ခသာဝိလနာတောပဋိသင်္ဘိတမေပါဠိတော်တစ္ဆာအနှစ်16ချက်ဒုက္ခတစ္ဆာအနှစ်၄ချက်မှာမြတ်စွာဘုရားဘာပြောလဲဆိုတော့ဒုက္ခသာဒုက္ခတစ္ဆာဤဝိလနာတော်ကိယာပုဂ္ဂိုလ်ကိုညတ္တမပဲအမြင်နှိမ့်ဆက်တတ်တဲ့အနတ္တဘောတိတကောင်းနဲ့ခြေသားချက်သမီးတို့ခြေသားချက်သမီးတို့ရဲ့ခန္ဓာကိုယ်ထဲမှာခေါင်းလေးကိုက်လာတယ်ဆိုကြပါစို့အဲ့ဒီခေါင်းလေးကိုက်လာတယ်အဲ့ခေါင်းကိုက်တာလေးကိုကြည့်ပြီးတော့မှနှိမ့်ဆက်ပြန်ပြီးလို့ဆုံးဖြတ်လိုက်တယ်ဟေးခေါင်းကိုက်တာလေးကြည့်ပြီးတော့ဘယ်လိုဆုံးဖြတ်မလဲပြန်ပြောဘယ်လိုဆုံးပြမလဲဟုတ်ပြီဘိုက်ကလေးနာလာတယ်လေနဲ့ကြည့်တော့နှိမ့်ဆက်ပြန်ပြီခါလေးနာလာရင်လဲနှိမ့်ဆက်ဒူကောင်းလေးနာလာရင်လဲအာခြေတလုံးလေးအောက်လာရင်လဲဘယ်နဲ့ခန္ဓာကိုယ်မှာဘယ်ဓမ္မလေးပေါ်လာကွာပူလာအိတ်တာလက်တန်နေတာတောက်နာတဲ့နာဘယ်ဓမ္မလေးပဲပေါ်လာကွာဘယ်လိုဆုံးပြလိုက်မလဲနှိမ့်ဆက်ပြန်ပြီရရပြောနှိမ့်ဆက်ပြန်အောက်နာလေးပေါ်လာရင်လဲနှိမ့်ဆက်ပြန်နာနာလေးပေါ်လာရင်လဲပူရာလေးပေါ်လာရင်အဲ့ဒီနာရာအောင်နာကျင်နာကြိုက်တာခဲတာပူရာအေးတာလွတ်တာညင်နာတောင့်တာတင်းတာကဟေ့ပေါ်ရင်ဗမာပေါ်လာခန္ဓာမှာပေါ်လာဓမ္မတိစီရင်ကျင့်ပါရမြေမျက်မှာလမ်းမတော်မှာပေါ်လာလားခန္ဓာမှာပေါ်လာလားတက်ပေါ်လာလို့ရှိရင်ခေါင်းညံကြိုက်လာရင်ဘယ်လိုဆုံးပြမယ်ဘိုက်ကလေးနာလာရင်တော့ခြေတော်ကလေးကျင်းလာရင်တော့အောက်လာရင်တော့အားလုံးဗေဒမာလေးပေါ်လာပူလေအင်္ဂနာလုံနေတာတောက်တဲ့ကပေါ်လာတဲ့ပေါ်လာတာဘယ်လိုဆုံးပြလိုက်မလဲပူလာရင်ရောအောက်လာရင်ရောနားလာရင်ရောတရားဟောကြားသွားရင်ရောအားအဲ့လိုမလုံးနဲ့လေဘယ်သူတို့တရားဟောရှင်လို့ဘုန်းကြီးတို့ဟောမှာအရာကလေးဟိုးမူဆယ်နန်းခမ်းအရာဘုန်းကြီးတောက်လျှောက်တောက်လျှောက်အမှရှမ်းပြည်မြောက်ပိုင်းမှာမူတော်ဒီတော်ထဲမှာအမဘုန်းကြီးတို့ဓမ္မရံပြီကုလလက္ခိတရေးချိလိုက်ပါမျိုးဆက်သက်တို့တိုးတက်ရဖို့စရိတပညာမြင့်မားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အနာကတိုင်းပြည်ရဲ့ယရနာသားမြတ်တမိငယ်တွေနှလုံးသားလည်းပေါ့ဘာသာရေးချိမှုအမွေအနစ်တစ်စိတ်တွေခတ်နေပြီးတော့မှဩမပေါကေဩဘုဆေဝံဩတွင်နိခတ်တစ်စိတ်ရိုက်လက်မပြတ်မတွေ့တည်ရှိနေတော့တို့တို့သွေးတန်ကလေးညလည်းရင်ဖျားတဲ့စိတ်ပါတာစိတ်ကိုခန္ဓာနိုင်မတ်သက်ဆုံးကြအောင်ဗုဒ္ဓဝါဒီဆွဲ၍ဒီမီကိုစိတ်ခန္ဓာစေတည်းဆိုတဲ့အတိုင်းအဲ့ဒါကလေးလေးကြီးရဲ့နှလုံးသားထဲကိုဘာသာရင်ချိမှုအမွေလေးနဲ့ကြွအောင်ဆိုတော့မှဘုလိုမူဆယ်မြို့ဓမ္မရာတိဘုဂဝိတာကျောင်းမှကြီးမှာအလူငယ်အထူးတရားစကံပွဲအသက်14နှစ်ကနေအသက်30အတွင်းတက္ကလာရှုံမြို့ဝိမု ക്തി ဒုက္ခဓမ္မယေတာမဓမ္မရံဒီကုလရက္ခိတရေချိလေးမှာလူငယ်ဆဲရဲ့အတ္တရားစကံမွေအသက်14နှစ်ကနေအသက်30အတွင်းအရာဆဲရဲ့အတ္တရားစကံမွေလောကနိတိပိသူနိတိ38ပြာမင်္ဂလာမဟာဗုဒ္ဓဝေပရိစ္ဆေသမုပ္ပံသစ္စာခန္ဓာညာယောတရားအဘိဓမ္မာတရားချက်အစရှိအပြည့်မောအဲ့ဒါဒီကလေးလေးတွေနှလုံးသားထဲကိုဘာသာရေးချိမှုအမွေနဲ့တင်းသွားပြီးတော့လောကနိတိပြည့်စုံနေပြီတင်္ဂါလောဝါဒတုတ်တယ်အဲ့ဒါတွေသွားပြီးတော့မှတင်္ကြာပို့ချပြတဲ့ဓမ္မတပည့်ဘုရားလူငယ်အထုတရားစကံမျိုးပေါ့ဆရာတရားစကံတွေအဲ့ဒီဖွင့်ပွဲတွေကိုဘုန်းကြီးသွား
အဲ့ဒါနေ့ကျောက်ကလေးတွေကိုသင်ကြားပေးညရောက်ပြီဆိုတဲ့အခါကျတော့ဒါဘုန်းကြီးတို့ညအထုကမသဘင်နဲ့စီရင်ချက်မှပေးတယ်အဲ့ဒါမင်းညကဘုန်းကြီးမူဆယ်မှာဟောတယ်မူဆယ်ကဟောပြီးတော့မှမနဲ့အစောကြီးမူဆယ်ကနေပြန်ထွက်လာလာရှုကိုနေဆုံးပြီးရောက်အဲ့ဒါလာရှုကနေဆုံးစားပြီးတော့မနားနိုင်ဘူးကလေးတွေရေးချင်းလေးမှာလူငယ်လေးတွေတရားစခန်းဝင်တဲ့လူငယ်လေးတွေကိုအသိလေးမှာဉာဏ်ပညာပိတ်ဟောပြောဝတ်တဲ့အဲ့ဒီဟောပြောခွင့်ကနေပြန်တောက်လျှောက်တကားတဲ့မနာတန်ဘုန်းကြီးဒါလေရင်ခွင့်တောက်လျှောက်ဆင်းပြီးတော့မှလာည9နာရီထုံးမှလေရင်ကဆင်းတယ်အဲ့ဒီတောက်လျှောက်ဘုန်းကြီးမနာတန်ဘုန်းကြီးကိုလာပြီးတော့ကျေးဇူးဆက်တယ်တော့ဘုန်းကြီးရန်ကုန်မှာလည်းပဲဘုန်းကြီးဒါရန်ကုန်တိုင်းဒေသကြီးတဲကုမြို့နယ်ပါရကောအုပ်စုပဒေကောကြီးပါအဲ့ဒီမှာဘုန်းကြီးရန်ကုန်မန္တလေးအမြန်လမ်းမကြီးပေးမိုင်းတိုင်းတစ်မြင်ဆောင်တစ်ဓမ္မရဏိမဟုတ်ရတာ6နှစ်ကြီးဆိုအခု34ဧကကျယ်ဝန်းနဲ့34ဧကကျယ်ဝန်းနဲ့တာနာမြေပေါ်မှာအခုဘယ်လိုအဆောင်နဲ့ဆောက်နေလဲအဲ့ဒါယောဂိဘုရားအထုံးမယောဂိအဆောင်နေပေါ့ရင်းချင်းလေးမှာဓမ္မသင်္นานတွေပြောင်းချက်မဲ့တဏ္ဍီတဏ္ဍာလေးအဆောင်နေပြီးတော့အနာဂတ်မျိုးသက်တို့တုတ်တရင်ဖို့သစ္စာတရားကိုဟောဖော်မြင်ပြဆုံးမမဲ့ဆရာတော်တန်ကတော့ဓမ္မကတိကများမွေးပြမွေးထုတ်ရဖြစ်တဲ့ဓမ္မကတိကတဏ္ဍာကျောင်းတော်ကြီးတွေဆိုဘုန်းကြီးတို့ဆောက်ဘုဒ္ဓီလာမဲ့ဝါဆိုဥလောက်ဆိုရင်ဘုန်းကြီးတို့တရားစခန်းဖွင့်တဲ့နိုင်ငံလေတွေ့ပါတယ်ကျူလည်းကျူးစားနေပါတယ်ဘုန်းကြီးတို့အဲ့တော့ဒီဝါဆိုဥလောက်မှာတရားစခန်းတွေဖွင့်တော့ဒီစောက်ဒီဒီဇင်ဘာကလေးတွေကျောင်းပွဲရက်လောက်ဆိုရင်တော့ဘုန်းကြီးတို့လူငယ်အထုတရားစခန်းကြီးအသက်16နှစ်ကနေပြီးတော့အသက်30အတွင်းကျင်းမပြုလုပ်နိုင်အောင်ဘုန်းကြီးတို့ကျူးစားကြအဲ့လိုကြိုးစားတဲ့အကံမှလည်းပဲဘုရားရန်ကုန်တိုင်းမြို့နယ်အသိတိကနေပြီးတော့မှဓမ္မရတိ၄ပါးကကုသလဒါနသာသနာ့ပစ္စယနုကလာစဉ်ပစ္စည်း၄ပါးအလှူတော်အသင်းဆိုတော့မှအဲ့ဒါလာစဉ်ပစ္စည်း၄ပါးအလှူတော်အသင်းတွေကိုတထောင်ပြီးတော့မှအဲ့ဒီမှာအာတလကိုမိမိတို့စွန့်နေတယ်လို့၃တောင်းတန်းတိုင်း၃တောင်း၅တောင်းတန်းတိုင်း၅တောင်းတစ်တောင်းတန်းတိုင်းတစ်တောင်းအစရှိသည့်အပြင်မှာအဲ့ဒီမှာရက်ွက်တဲ့ကနေပြီးတော့မှဓမ္မရတိနေပါဒကုသလနာဘာနာဤအသိန်းတောက်ဒီဖွဲ့စည်းဖွဲ့စည်းဖွဲ့စည်းပြရမအရာတလတစ်ချိန်တလတစ်ချိန်ပုံမှန်ရိသာနာအကျိုးတော်ကိုဆောင်ပေးကြအဲဒီသာနာအကျိုးဆောင်ထားတဲ့ဒကာဓမ္မနဲ့ဒီသာနာအကျိုးတော်ဆောင်များကနေတော့ရက်ွက်ထက်ကနေပါဒကုသလနာအသိန်းဝင်အလူရှင်နေစီကအလူကံလို့ရရှိခဲ့တဲ့ဓမ္မပူဇာနဝကမ္မအဖျံပြန်တို့ကိုဒကာနဲ့သဟာတိကနာဆက်ကတည်တန်းပြီးတော့အဲ့ဒီသာသနာ့ပြုလုပ်ငန်းကြီးတွေဆောင်ရွက်တဲ့နေရာမှာသင်္ကန်းစွမ်းချောင်းစေပစ္စည်းလေးပါလိုအပ်တဲ့နေရာမှာဒါထောက်ပံ့ဥဒန်းနဲ့နိဗ္ဗာန်ဘာနာရေးကုသလကလာအသိတည်ထောင်ထားခဲ့အဲ့တော့ဘုန်းကြီးတို့ဒီလောက်ပင်မဲ့မှန်မှန်နဲ့調査ပြီးဆောင်ရွက်တယ်ဆိုတာဘုန်းကြီးတို့အတွက်လားအများအတွက်လားအများအတွက်ပါအဲ့တော့သာသမိနဲ့ပတ်သက်ရင်လူတော်ကောင်းတို့ရင်းလေးချင်တာလားရင်းအေးချင်တာလားအဲသာသမိနဲ့ပတ်သက်ပြီးတော့ယင်းနဲ့မှငြိမ့်အင်းချင်းနဲ့သာသမိနဲ့ပတ်သက်လို့အဘုဒ္ဓအလောင်းတတ်ဒီကင်းညင်းနဲ့သာသမိနဲ့ပတ်သက်လို့တကယ်ကိုအားကိုးရင်အစစ်ကြီးရကြင်ပါတယ်ဘုရားဆိုရင်သာဒီသမိဒီကိုအခုလိုရေးချိတ်လိုက်မှဓမ္မသင်္นานနေဓမ္မစုဓမ္မသင်္นานတို့အခုလိုလူငယ်အထုတရားစကားမွေးကြီးတွေကိုနိုင်မှသာလေဒီကလေးလေးရဲ့နှလုံးသားကိုဘာသာရည်ကြီးမှုအမွေနဲ့တစိုက်ကြခနဲ့ပြီးတော့တော်ပြီလားကလေးလားကောင်းအောင်ဖြစ်လာလို့လူတော်လူကောင်းတွေဖြစ်လာလိမ့်မယ်လို့ဒီလိုမှတ်ရမယ်နော်ဒါကြောင့်အာလုံးမိခင်မနဲ့ကျေးဇူးရှင်တို့ဘုံမွေးတဲ့အသားသမီးကိုလူတော်လူကောင်းတွေဖြစ်ချင်တယ်ဆိုရင်လောကဓာတ်ပညာကိုသင်ပေးရင်ဒီကလေးဟာတော်မှာပဲဘာသာရေးအတိအလင်မှာပညာတစိုက်ကြခနဲ့တွေးနိုင်တာဒီကလေးဟာလူကောင်းကြီးဖြစ်မှာပဲအဲ့တော့တော်ယုံနဲ့မပြီးသေးဘူးကောင်းမှုလည်းမလုံလတော့ဘူးလားတော်ပြီးရင်မပြရမလဲကောင်းပါတော်ပြီးရင်မပြရမလဲတော်လဲတော်ကောင်းလဲကောင်းဘာဖြစ်လို့လဲဆိုတော့တော်ယုံကတော်ပြီးတော့မှမကောင်းဘူးဆိုလို့ရှိရင်ဘုန်းကြီးတို့ဒီတခါတော့ဒီရန်ကုန်မှာပါပဲအကလေးကဒီ90တန်းကို9ပါးကပုံလုံးနဲ့အောင်ပါပဲအဲဆရာငါးပါးကဂုတ်တက်အောင်လဲဆိုတော့ဒီကလေးကတော်တော်လို့ပေါ့။နောက်အမတ်ကလည်းကောင်းတဲ့အခါကျစိတ်တက်ကတော့တက်ခွင့်ရ
စစ်တက်ကလူတက်ခွင့်ရတော့၃နှစ်လောက်နေတဲ့အခါကျစစ်တက်ကလူကြောင်းသားကြီး၃နှစ်နေတော့ခိုင်အပေါင်းတင်မှာအပေါင်းတင်နေမှာတော့မှယာမားတွေချာအဲ့ဒါယာမားတွေချာတဲ့အခါကျတော့ယာမားဆွဲတော့ကလေးကကြောင်းတောင်တောင်လို့ဖြစ်ခတ်တတိကျတော့သူတို့တငယ်ချင်း900လောက်ကယာမားတွေစုပြီးတော့မှမိဝဲကြစေးကအလင်းမမီတဲ့အခါကျတော့သူကမလောက်တာပေါ့ဗျာမလောက်မကစေးအလင်းမမီတော့နည်းနည်းကြောင်တာပေါ့ကျွန်တော်တကယ်ကြီးနဲ့ဟဲ့တကယ်ကြီးမင်းအိမ်ကနီးတယ်ကွာမင်းတော့ဖန်ဆမ်းမကွာဆိုတော့ခုနစေချောင်းသားကိုမင်းတော့ဖန်ဆမ်းမကွာအေးကွာငါအိမ်မှာတော့ဖန်ကြည့်လိုက်ဆိုတော့ကောင်ပြန်လာအဲ့ဒီအချိန်မှာသူအဖေနဲ့အမေကဟိုပွဲနေပွဲထိုင်တခုရှိလို့အဲ့ဒီပွဲနေပွဲထိုင်သွားပြန်လာပြန်လာတော့ပွဲနေပွဲထိုင်သွားလဲဆိုတော့ရောက်သူရဲ့လူယူတွေရှိယူတွေဖြစ်အောင်ဝတ်စားထားမှာပေါ့ဒါနဲ့ဒီလိုမြင်ကြည့်တတ်ဆိုတော့အပိမေရဲ့အိနေရောက်တာနဲ့ထုံးတန်တမန်တကာလေးပေါက်ခတ်။ဘာသာတမန်တကာလေးပေါက်ခတ်ပြီးတော့မှအဖေပြတဲ့လူကအိနေဝင်တော့မှအိကြီးတယ်။အမေပြတဲ့လူကအိရှိဒီစဖာပေါ်မှာထိုင်နေမှရက်ကလေးခတ်။ဒါကြောင့်လည်းပူတော့။အဲဒီမှာကုဒကအားပြတဲ့လူကအပြင်ကပြန်လာပြီးတော့မှအိကကကျွန်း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 ခေါက်။ဟောတော့အမေပြတဲ့လူကကျေအော်ဒါနေ့မမေလန်တိုင်းမမေလန်တိုင်းဒါကြိမ်တော့ပေါ့ဘယ်မင်းလဲတော့အိမ်နဲ့ရောက်တာနဲ့သူ့အမေကြီးလိုက်တဲ့အခါမှာအမေရဲ့လက်ကဘာကျွေးတွေ့တာကိုဆွဲကျွေးတွေ့ဆွဲကျွေးတဲ့ကောင်စီးချောင်နေတဲ့ကောင်ဆိုတော့ဒီပြဿနာကဒီယာမပြဿနာကတော်ရုံမြုပ်ပါတော်တော်ကြောက်စရာကောင်ဒီလူငယ်တွေရဲ့လောကမှာအဲ့ဒီယာမပြဿနာတော်တော်အကြီးကျယ်ဖြစ်နေတာတော်တော်ကြောက်စရာကောင်ကလေးအရအရကလေးလာရှိရောက်တဲ့အခါကျတော့လည်းအဲ့ဒီယာမစီးကြောင်ပြီးတော့မှဟိုယာမကဟိုတက်တူအကြည့်မပြောနဲ့တော့အလဲရဲအထက်တန်းအဆင့်ကိုဒီယာမတွေကရောက်တယ်ကြောင်းနေတဲ့တည်းဘယ်လိုလဲကြောက်ချာကောင်းတယ်မှအဲ့ဒီမှာကြောင်းသား6ယောက်14နှစ်15နှစ်16နှစ်အဲ့ဒီအရွယ်လေးယာမတွေကစေးကြောင်ကြောက်ပြီးတော့မှท่านไว้ครับจองหน้านี่นี่แกที่อีเวลนี่ขึ้นนี่กูขึ้นนี่บ่ว่าบลาจอกเสียกองมันมาดูถ้าอย่างนั้นอเมรุพี่รอตาตะนี้กูเงเงกระเด็งอ่ะแจ๊ะๆนั่นน่ะเสียนาการีดีนึกว่าติชาขึ้นไหนมาเงเงกาลกามีบารุตัดมัดเซเซเกยันโดดแญญชิดูโกหลุแต่ปวดจอมาเวเห็นตาคนต้องเป็นล้วนแลเพชรจิตเนปုံมุนนี่อ่อๆย้ายใหญ่นี่ทุสวาตาตะมีนี่ในนองตาแล้วก็บาตาเยี้ยชิ้นหมู่อมวยนี่ดิไม่เป็นนายดีมีบาหาตาตะมีเนี่ยยันดูตาตะมีเนี่ยบาแล้วเออดูอารณะดูกุรุรังก็ตะการมะนี่ยันนี่ยาเวทีอ่ะเตียนน่ะจักเนี่ยดุเปตตุรก็ไม่อ่ะသာသမီနဲ့ပတ်သက်ရင်ယံသူဖြစ်ချင်သလားမိတ်ဆွေဖြစ်ချင်သလားမိတ်ဆွေဖြစ်ချင်ပါလေဖေဟာမှားမှဆိုလို့ဂူးဖြေသေးတာဟဲ့ယံသူဖြစ်ချင်သလားမိတ်ဆွေဖြစ်ချင်သလားမိတ်ဆွေဖြစ်ချင်တယ်ဆိုရင်မဆက်ကမိတ်ဆွေဖြစ်ချင်ပါလေပြောနေုံနဲ့မရဘူးမိတ်ဆွေဖြစ်အောင်ဘယ်လိုလုပ်မှမလဲဆိုတော့ဤဥဒေသားတွေနားလည်ထားဖို့လားမလုံလန့်တို့လားဟုတ်မှာဟုတ်ကောင်းကြည့်အိနေဝယ်လားစိတ်ကြောင့်ကြောင်နေတဲ့ကောင်ကအာတကလည်းအမိတ်လည်းဆွေကျုပ်အတင်းဆွတ်ဖြတ်ဆွေကျုပ်ကတုတ်နေတဲ့အခါကျသူတော်ကောင်းလို့ရဲဆွေကျုပ်ကမပြတ်ဘူးမပြတ်တဲ့အခါကျတော့တာလေးမမေလေးတာသရီကတော့တာလေးမမေလေးတာရဲ့အပြောနေတဲ့ချမ်းကောင်ကဆွေပြတ်တော့မပြတ်တော့စိတ်ကြောင့်ကြောင်နေတဲ့ကောင်ပဲဘယ်အမေရဲ့အဖေရဲ့ကျေးဇူးခံကျေးဇူးရနားမလည်ဘူးဒီချိန်သူစိတ်မြွေးအောင်ပဲနားလည်တယ်စစ်တကလည်းကြွယူတုတ်နေအမတခါအမေကိုလဲပေးတယ်။အလေးကိုအမေလဲပေးတယ်မင်းဖေးတော့မအောင်ဒေါက်တာကချမောက်ပတ်တယ်ပြီးတော့ဆိုတော့ရုံးရင်ကင်နဲ့ဝန်ကန်ချက်တော့ဖေးပြတယ်နော်။ဟာအေးရှိတော့ဝန်နဲ့ဘာမျက်ဖြစ်ပါလဲဘော။ဒါအမေကလည်းအင်းကြီးကိုလဲနေတာ။ခါရအေးရှိတော့ဟာတန်လူလေးအတာမသာအဲ့ဒါမေးမေးမတားလေအဲ့ဒါမေးမေးမသာငရေချင်းမနော်မသာမလုပ်ကောင်းဘူးတားလေအဲ့ဒါမေးမေးတော့ပြောနေတယ်ကြတယ်အဖေကဝင်လဲဆိုတော့ခါရကောင်းခါကြတဲ့ကဓာတ်ကိုစွတ်တော့အမေကဓာတ်နဲ့တူအမလေးပြေးရပြပါလို့တော့ချစ်စံအမေကဓာတ်နဲ့ပြထုတ်ပြီ
အဖေကဝေငါသားမင်းမာပြီငါသားလူမာပြီဟာစိတ်ကိုထိမ့်မှာကွာပြောတော့ဝေဆွဲဆွဲလဲဆိုအဖေကဓာတ်နဲ့ပတ်ထိုးအဖေလည်းတွေ့အိမ်ကမှာအမေလည်းတွေ့အိမ်ထဲမှာဒီကလေးဖေရာကိုငါသားကဘုံသူနဲ့အမှတ်ကောင်းကောင်းရလို့တော်လို့စိတ်တက်ကလူကြောင့်သားကြီးဖြစ်တာလေဒါပေမဲ့ပညာအစ်စ်ရမသွားတော့ဒီကလေးကအကြောင်းအကျိုးအကောင်းဆုံးဟုတ်တယ်မဟုတ်ဒီမှန်ဒီမှန်ဒီဝေမပိုင်ညာစစ်စစ်နဲ့ဆွေးရည်တက်တယ်သူ့မှာရှိရလားမရှိဘူးတော်ပြီးတော့မကောင်းတဲ့အခါကျတော့မိဘကိုပြန်တတ်တဲ့အစ်စ်ကြီးရောက်သွားတယ်ဆိုတာအလုံးမတန်မှမနစ်နာတာနဲ့နာလာတယ်ဒါကြောင့်အမေတို့အဖေတို့အဲ့ဒီလိုသားသမီးနဲ့ပတ်သက်ပြီးတော့အဲ့လိုစိတ်ဆင်းရဲစွာခံစားနေရမှာဘုံဆိုးရင်တော့ဘုံတို့အများဆုံးတိုက်တွန်းပြီးတော့မှလူကြီးပူမာများအတွက်ဆိုတဲ့တရားစခန်းကြီးဒီအခုဒါမနဲ့ပြန်ဆိုလို့ရှိရင်ဘုန်းကြီးတို့ကမာယုတ်မြို့နယ်မှာဒါမိငိအထုတရားစခန်းဘွဲကိုဘယ်လိုကျင်းပပြုလုပ်ပေးသွားမှာဖြစ်ပါလဲ9ရက်တိုင်တိုင်မနဲ့ပြန်နေ့တနားကြီးကနေပြီးတော့ညနေ9နာရီတိနေ့မိငိအထုတရားစခန်းပရိသတ်မပတ်တဲ့နန်းနဲ့အလုပ်တဲ့လုပ်ပြီးတရားနောက်တရားထိုင်တဲ့အချိန်ပေါ့3ချိန်ဒါဘုန်းကြီးတို့မိငိအထုတရားစခန်း9ရက်တိုင်တိုင်ကျင်းပပြုလုပ်ပေးမှာရက်တဲ့ရွာတဲ့အထိဘုန်းကြီးတို့ဆင်းပြီးတော့မှတရားပွဲတွေကျပပေးတယ်တရားစခန်းပွဲတွေကျပပေးတယ်ဆိုတာသူတော်ကောင်းတို့အားလုံးကိုခန္ဓာပေါ်ဗာရောက်စေခြင်းလို့ဉာဏ်ရောက်စေခြင်းလို့ဒီပြောခန္ဓာပေါ်ဗာရောက်စေခြင်းလို့အဲ့တော့တားရည်သမီးတွေလူငယ်မောင်မယ်တွေကိုရေကျိတ်ဒီမှာဓမ္မသင်တန်းနဲ့လူငယ်အထူးတရားစခန်းပွဲတွေကျပပြုလုပ်ပေးတယ်ဆိုတာကံပေါ်မှာဉာဏ်စိတ်အောင်လို့ဗာတဲ့ကံပေါ်မှာဉာဏ်စိတ်အောင်လို့တနည်းပြောလို့ရှိရင်ဒီကလေးတွေကတော်တဲ့ပုဂ္ဂိုလ်ကလေးတွေအားလုံးကိုလူကောင်းလေးတွေဖြစ်တော့လူတော်လူကောင်းဖြစ်စေခြင်းလို့ကလေးတို့အရွယ်လိမ္မာနှင့်ပါမကြီးရင်ကလိမ္မာမီငယ်ငယ်ရက်ကလိမ္မာမကြီးရင်လိမ္မာတာနော်ဒါကြောင့်ကလေးတို့အရွယ်လိမ္မာနှင့်ပါမကြီးရင်ကလိမ္မာမီမလိမ္မာပြည်တောင်စုကြလည်းရင်ကောင်းဖို့မမြင်ကလေးတော်နဲ့ပြည်ဒီစေဖို့စိတ်ဆောင်နာနာမင်္ဂလာနဲ့နေမကွာညင်မတော့လို့ရဲ့ပြုံးကြစေတော်ကလေးတွေနှလုံးသားကဘာသာရေးချေးမှုအမွေအနဲ့အမှတ်တစ်စက်တွေရိုက်တိတ်ပြနိုင်မှာတို့တိုင်းပြည်အနာဂတ်အရေးငြိမ်းအေးစရာအကြောင်းရှိလိမ့်မယ်လို့မှတ်ရမယ်နော်ဒါကြောင့်သူအာနမိခင်မှတ်တယ်ကျေလို့ရှင်တိုင်းပြည်ကိုတကယ်ချစ်တယ်ဆိုရင်ကလေးကစပြန်မှာတိုင်းပြည်ကိုတကယ်ချစ်တယ်ဆိုရင်ဘာလဲကလေးကစပြန်အားလုံးသဘောပေါက်ရဲ့လားဒါဖြင့်ဒုက္ခတိုင်းကလည်းပဲတတန်တရာလုံးကကန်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 ကြည့်ကကန်ရဲ့အကျိုးကတခြားလားခံတာကန်ရဲ့အကျိုးကဘာတော့ကန်ရဲ့အကျိုးကဘာတော့အဲ့တော့ကံဆိုတာပြိဿကဘောပါလို့ရပါလေသင်္ခါရခန္ဓာအစဘယ်ကလဲဝိညာဉ်ကဝိညာဉ်နဲ့ရောတက်လိုက်တဲ့ဖတ်တာဝေဒနာခန္ဓာဘယ်ပါလဲဒီခန္ဓာငါးပါးအလိုလိုရတာအကြောင်းကျိုးလားဒါနဲ့ကံသင်္ခါရကအကြောင်းရတဲ့ခန္ဓာကအကျိုးဟဲ့ကံသင်္ခါရကရတဲ့ခန္ဓာကအကျိုးခန္ဓာရနေစဉ်နဲ့ဘာလို့ခန္ဓာနေစဉ်ခန္ဓာရရပြောဘာလို့ခန္ဓာဒါကြောင့်အောင်းမနဲ့ပေါ်လာရင်လည်းနေဆက်တယ်။နာနာလေးပေါ်လာရင်လည်းကျင်နာလေးပေါ်လာရင်လည်းပူရာလေးပေါ်လာရင်လည်းဒါပေခန္ဓာကိုယ်တော့မှာဘယ်ဓမ္မလေးပေါ်လာပေါ်လာဘာလို့ခံနေရလဲ။ဟာဘယ်သူလဲနေဆက်ခံတာ။ခန္ဓာဟဲ့နောက်ကယောဂီတွေပြောဘယ်သူလဲနေဆက်ခံတာ။ဒါကြောင့်အော်တရားကိုယောဂီတို့ကုသိုလ်ဖြစ်ရင်မနာပါနဲ့။တရားကိုကုသိုလ်ဖြစ်ရင်မနာဘုံဘုံတို့ကကုသိုလ်ဖြစ်ရင်ဟောပေးတာမဟုတ်ဘူးနော်။ခန္ဓာပေါ်ကိုဘာရောက်အောင်ဟောလဲ။ဒါကြောင့်ကျင်နဲ့ပေါ်လာရင်လည်းအောက်နာလေးပေါ်လာရင်လည်းဟဲ့ဘယ်သူလဲနှိမ့်ဆက်ခံတာခန္ဓာဟဲ့နှိမ့်ဆက်ခံတဲ့ခန္ဓာကြီးကဘာသက်စာ။အာနှိမ့်ဆက်ပြန်ပြီလို့တိလိုက်တဲ့ဉာဏ်ကလေးကမေဃသက်စာ။ဟဲ့နှိမ့်ဆက်ပြန်ပြီလို့တိလိုက်တဲ့ဉာဏ်ကလေးကမေဃသက်စာ။ဒါကြောင့်ကျင်နဲ့ပေါ်လာရင်လည်းနှိမ့်ဆက်ပြန်။အောက်နာလေးပေါ်လာရင်လည်းနာနာလေးပေါ်လာရင်လည်းအဲ့လိုတိရတဲ့သူတော်ကောင်းတို့ရေတွားရင်လာရင်နေရင်တိုင်ရင်စားရင်တောင်ရင်ရောင်းရင်ဝယ်ရင်နဲ့လည်းခန္ဓာပေါ်ပါရောက်လေ
တဲ့အိမ်မှာဓမင်းလေးချက်နေနဲ့နောက်ကျလေးတက်လာတယ်။အော်ဓမင်းလေးငဲ့နေ။ဟိုနှိမ့်ဆက်ပြန်ပြီ။နှိမ့်ဆက်ပြန်ပြီလို့ပြောတော့ဓမင်းအောင်ငဲ့တာလဲအလုပ်လည်းမပြတ်ဘူး။ခန္ဓာပေါ်လဲပါရ။ရှင်းသားဓမင်းချက်ရင်လည်းခန္ဓာပါပါရ။တက်သေးတဲ့သွားရင်လည်းခြေတော်ကလေးကမြက်ကလေးဖြစ်သွားလို့အော်နှိမ့်ဆက်ပြန်ပြီ။အနှိမ့်ဆက်ပြန်ပြီလို့အဲ့လိုတိလိုက်တဲ့ကြောင့်လို့ဟောခန္ဓာပေါ်ကိုပါရ။သေးသွားရင်လည်းခန္ဓာပေါ်ညာရ။ပါစာရင်ဖတ်နေတဲ့နောက်ကျော်လေးပြက်လာနှိမ့်ဆက်ပြန်ပြီမျက်လုံးလေးညောင်းလာရင်နှိမ့်ဆက်ပြန်ပြီဘက်ကလေးအောင့်လာရင်ဟောကြည့်လားတွိုင်းရင်လာရင်နေရင်ထိုင်နေခန္ဓာပေါ်ကိုဘာရောက်အရှင်မယားတပည့်တော်တို့ကဘာဖြစ်လို့ဒါတွေတင်ပေးတာလဲခင်ဗျာယောဂီတို့ဘုန်းကြီးတို့အားလုံးကအရိယာတွေလားပုထုဇဉ်ပါဘုရားပုထုဇဉ်တော့ပုထုဇဉ်ဆိုတော့ပုထုဇဉ်တွေရဲ့သဘာဝအတိုင်းယထာဘာလယထာမောလယထာအကုသလံယောဟာဧဝမကတိတ္တမေမန္တေအယောအစ္စယအစ္စယတောပဋိကနာတုယထာဘာလယထာမောလယထာအကုသလံမိုက်တိအလယတွေဝေတိအလယမလိမ္မာတိအလယနေစဉ်နဲ့အမြတ်ယောဂီတို့ဘုန်းကြီးတို့ပုထုဇဉ်များဖြစ်ပြီလောဘနဲ့ပြောထားတဲ့ကံဒီဒေါသနဲ့ပြောထားတဲ့ကံဒီမောဟနဲ့ပြောထားတဲ့ကံဒီမာနနဲ့ပြောထားတဲ့ကံဒီအိတ်တမစ္စရာနဲ့ပြောထားတဲ့ကံဒီနှခမ်းတလံပန်းတလံနဲ့အပြစ်နဲ့ထားတာ၄ဟမ်အတိုက်ခံလုပ်ထားတာ၄ဆဲထားတာ၄ဆိုထားတာ၄ဝေပန်ထားတာ၄ပုတ်ခတ်ထားတာ၄ပြစ်မှားတာ၄ဆော်ကားတာ၄အများကြီးမရှိလားရှိအားလုံးသူတော်ကောင်းတို့မရှိလားရှိလားကယနာကသူများအကြောင်းသိဘူးလားကိုယ်အကြောင်းကိုသိဘူးလားကဲယုံတဲ့တနေ့တိုင်းသမီးစီဝါရေးဆိုတဲ့အလုံးစုံလေးပြင်ပါဣဒ္ဓနာတိမဘာဝနာဆုံးတော်တဲ့ပန်းကပရိစိတ်ကုံတော်ဘဝမေတ္တာပုဂ္ဂရိုက်တာအလုံးဒီလိုကုသိုလ်အလုံးတွေလည်းနေစဉ်အများယောဂီတို့မလုံလားလို့လားနောက်ပါတဲ့ဒါလည်းဒုသရောကလည်းမကုသိုလ်လုပ်တာလည်းမရှိဘူးလားအားလည်းကတိုင်းသမီးစီဝါရေးနိုင်ငံရေးလူမှုရေးဆိုတဲ့ไกดีอาพุโตอโลกเดลุทาละมชูลาชิชิเนเนาะพุญญะเมยจิอาวตุราบังโนตะนิดตะนิดกุตุนันอาพุโตเบยากะเมียอาพุโตมาครับบดุมาย้ายไปสิบุเนาะถ้ากั่วกออมันไดปิยเฮ้นอกกะยอกะเดกุตุนันอาพุโตเบยากะเมียอาพุโตครับเจเจเปียวเมดิจิระเนี่ยวนมาบลาไม่ได้อัมมะเลသူတော်ကောင်းတရားပြောမှာဘုတ်တက်ကလေးနေတော့ဘာကြောင့်သူတော်ကောင်းတရားပြောမှာမနှုတ်တက်လေးတာလဲမသူတော်တရားမှာကွက်နေလို့ပါခင်ဗျာသူတော်ကောင်းတရားပြောမှာကိုဝင်လေးနေတော့မသူတော်တရားမှာအချိန်လေးကောင်းပြင်ဆက်လိုက်တော့သူတော်ကောင်းတရားပြောမှာဝင်လေးမေးရင်ဖြေသားမှာမေးရင်ပါလို့ပါပရိသတ်တွေကြဲကြဲလောင်လောင်ဖြေလိုက်တဲ့အတန်ကဓမ္မပရိသတ်ကိုအားစေးတိုက်တာပရိသတ်တွေကြဲကြဲလောင်လောင်ပြေးလိုက်တဲ့အတန်ဓမ္မဂရကိုပါစေတာပါစေတိုက်တာအဲ့ဒါမင်းမပြောချင်တာလို့ပြောချင်တာလို့မတူတာလို့မတန်တာလို့မဆက်ဆံချင်တာလို့မာနကြီးရတယ်လို့နားပင်းတာလို့ပဲအဲ့ဒါမင်းမှန်မှန်ပြန်ဒုက္ခမင်းအခုလည်းမင်းဒုက္ခသစ္စာအဲ့ဒါအင်းညာညာနာစီမံမှန်တာလို့ဘုရားရဲ့ရည်စားစကားပြောတာလို့အဲ့ဒါမှန်တာပြအဲ့ဒါမေးမပြောချင်တာပြတော့ပုတ်တုတ်တုတ်လုံးနေအဲ့ဒါဓမ္မပရိသတ်ကိုဝန်လို့စေတာပါစေတာအဲ့ဒါဘုန်းကြီးမေးရအောင်မတို့ဘုရားတော်ကယောဂီတွေဘုန်းကြီးကိုအားစေတိုက်မလားဝန်လို့စေတာပါစေပါဗျာဟောတော့အကြည့်နေပါစေတာပါစေပါဗျာအဲ့ဒါအားစေတိုက်မယ်ဆိုတော့တနကယောဂီတွေမေးရင်ပါလို့ပါဟာပြေသားမှာဘုန်းကြီးအထင်လွတ်တတ်လို့အဲ့ဒါတတရားသွားတရားဟောတရားကံဘုန်းကြီးအဲ့ဒါခொနည်းတရားက6ရက်မြောက်လေးဒီအဲ့ဒါနံပါတ်36ကယောဂီနံပါတ်36ရှင်းသားလေးရောက်တာပေါ့ဗျာအလဲကောင်းလေးရောက်အဲ့ဒါရှင်းတရားနေတဲ့အခါကျဟောမေးအဲ့ဒါသူကြည့်ပြောနေရတာအလုံးကြည့်တော့သွားရှင်းသွားလို့အခုမြင်နေရတာပေါ့အဲ့ဒါမေးတရားမေးချက်ကတော့မေးလေကောင်းထက်အောင်မပြောမဖြေကျတော့သူကြည့်ဟောတော့ကျောက်ကညာကတုံးတုံးပါဒါနဲ့ကောကလူရေကောကလူတွေလာအောင်မမမင်းရောက်လာအဲ့နမ36ကရောက်ပြီနောက်တရားစကားလက်မခံနဲ့ဟာဗာပြောလို့ကဗာပြရပါမေးမဖြေဘူးသူကြည့်ဟောတာသူညာတုံးတယ်ဒါနဲ့ကဘောကလူကြီးတွေကအဲ့ဒီနမ36ကရောက်ပြီဝိုင်းကြည့်ဖ
လားရှင်မြတ်ရဲ့တိခဏ်လက်စားနဲ့တိခဏ်လိုက်ပါဟာလို့တိခဏ်ကပုတ်ဘူးတဲ့အဲ့ဒီကမကြီးမွေးကလေးကအလာလို့ပါမွေးလေးကပါလေဟောဘုရားလည်းအကြရေမှတ်လိုက်တယ်အင်းအာအများမေးရင်မဖြေတတ်ဘူးနော်အာရီမေးရင်ဖြေတတ်လားဟောဘုရားတော်တဲ့မှတ်တယ်မှာအာရီညာပါသေးပါဘယ်မှာမေးရင်ပါလို့ရပါတို့တို့ပြရမလားကျဲကျဲပြရမလားအဲတို့တို့ပြရင်နည်းနည်းအားလို့ကျဲကျဲပြရင်လုံးဝလုံးဝလုံးဝမအားလို့ဒါကြောင့်တို့တော်ကောင်းလေအမင်းနဲ့အပြီးဟောတယ်ဆိုတာကတို့တော်ကောင်းတို့တရားနဲ့မှအာရုံကျပြီးတော့မှဆရာတော်ဗာမင်းမေးလို့ဆရာတော်ဗာမင်းမေးလို့နားလေသိခြင်းလုံးလုံးအာရုံတစ်ပါးစိတ်မသွားရအောင်လို့ဒါအမင်းနဲ့အပြီးဟောပြီးတယ်လို့ဒီလိုမှတ်ရမယ်နော်အဲ့တော့တို့အားလုံးတို့တော်ကောင်းတို့အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကခန္ဓာကိုယ်ထဲမှာကျင်နဲ့ပေါ်လာရင်လည်းဗါရလည်းနှိမ့်ဆက်ပြန်အောက်နာလေးပေါ်လာရင်လည်းနာနာလေးပေါ်လာရင်လည်းဘာမင်းတို့ဓာတ်လေးသွပြခိုင်းတာနဲ့ရှုခိုင်းတာနဲ့လုံးတဏီကုန်တဏီကယောဂရဘုရားကုသနာအာဟုတို့ဘုရားကမြားဒါဘယ်တော့မှရိုက်စစ်ဘူးနော်ဒါကောကောအမှန်တိုင်းပြောတာတတော်ကောင်းလို့ကုသနာအာဟုတို့ဘုရားကမြားအဲ့တော့ကုသိုလ်ကိုချိန်ဝင်တဲ့တစ်ဖက်ထည့်ချင်အာဟုတုကိုတစ်ဖက်ထည့်မယ်ထည့်ပြီးတော့မှချိန်ကြည့်ဘယ်ဘက်ကလေးမယ်တဲ့ကြံကြံပြောဘယ်ဘက်ကလေးအာဟုတုဘက်ကလေးမယ်ဆိုချင်းကမပါပါချင်းကမပါပါလားဆရာကပေါ်ရမယ်ထွက်ပြမလားလေးတယ်ပဲထွက်ပြဘယ်ဘက်ကလေးအာဟုတုဘက်ကလေးတော့ဘာကထွက်လာမှတ်တာအဲ့ဒါအာဟုတုနဲ့သိရင်ရှာထွက်ပြန်မယ်လို့ပြောတာဘယ်အာဟုတုနဲ့သိရင်ဘာထွက်ပြန်မှာလဲဘယ်တနည်းကိုတနည်းကပြုလို့ပြောဆိုတာလားဒါကကုသိုလ်နဲ့အာဟုတုဘယ်ကမြာပြောလိုက်ပါအောင်လားဒုဗ္ဗအာဟုတုရှိလို့တုံးလို့ပြောလေအမေသူတို့မောတဲ့တိုင်းဟမလေးတရားဟောနေတာမင်းသားထိုက်ကြည့်ခိုင်းနေတာမဟုတ်ဘူးအမလေးဘုရားရေဒုက္ခပဲဒီဝိဒ္ဒနဲ့တော့တနည်းတနည်းကုသိုလ်နဲ့အာဟုတုဘယ်ကမြာပြောလိုက်ပါအောင်လားရတဲ့ကဒုပ္ပအာကုသိုလ်ရှိလို့တုံးလို့ဟမ်ကောကောအာကုသိုလ်ရှိမှန်တိလို့လားမတိလို့လားမတိပါဘူးမတိတော့ဒါဒီအာကုသိုလ်တွေများတာတရားမှဆိုရင်ဒီဒီအာကုသိုလ်တွေများအကျိုးပေးလိုက်မယ်ဆိုရင်စဉ်းစားကြည့်နော်အပယ်လေးပုံမှန်တပါအခြားရှိပါအောင်လားဒါဖြင့်ဒုမှတနည်းကုန်တည်းကကုသနာအာကုသိုလ်ဘယ်ကများအာကုသိုလ်ကများတာဘယ်ကများလဲအဒီအာဟုတုရဏတေမန်ဆိုလို့ရှိရင်ငရဲတစ္ဆာပိတ္တအတုကအပေပဲနှပုံလေ။ဒါဖြင့်ယောဂုဘုရားရှိခိုးတဲ့အခါကျအောက်ကတော့အောက်ကတာရှိကုန်မှဤဘုရားရှိကုန်ရတဲ့ကောင်းမှုကုသိုလ်ကစိတ္တတို့ကြောင့်အပေလေးမှကတော့မှရောက်ဘုရားသေးလားလွတ်ဘုရားသေးလား။မလွတ်ဘူး။ရှောက်အောင်နဲ့လူကြားတယ်မလွတ်ဘူး။တကယ်အပေလေးပါကသူတော်ကောင်းတကယ်လွတ်ချင်တယ်ဆိုရင်ဘာတိအောင်တော့အဲ့ဒါပြအောင်တော့ရရပြဘာတိအောင်တော့ဟုတ်ကဲ့ကျင်းနဲ့ပေါ်လာရင်လည်းအောက်နာလေးပေါ်လာရင်လည်းနာနာလေးပေါ်လာရင်လည်းပူရာလေးပေါ်လာရင်လည်းဟဲ့ဘယ်သူလဲနှိစ္စခန္ဓာခန္ဓာရရပြဘယ်သူလဲနှိစ္စခန္ဓာနှိစ္စခန္ဓာတဲ့ခန္ဓာကြီးကဘာသစ္စာခန္ဓာနှိစ္စပြန်ပြီးလို့တည်တဲ့ဉာဏ်ကအဲ့ဘယ်သူလဲနှိစ္စခန္ဓာခန္ဓာဘယ်သူလဲနှိစ္စခန္ဓာခန္ဓာလို့တိလိုက်ကြတဲ့ကငါနာတယ်ငါအောင်တယ်ငါကျင်တယ်ငါကြိုက်တယ်ငါခဲတယ်ဆိုတဲ့ငါဆွဲဒိဋ္ဌိလာပါဦးမလားခန္ဓာပေါ်ပါရောက်လို့ဘယ်သူပြောက်တာလဲဒိဋ္ဌိပြောက်တာရဲရဲပြောက်ဘယ်သူပြောက်ခန္ဓာပေါ်ပါရောက်လို့ဘယ်သူပြောက်တာလဲဒါကြောင့်ခန္ဓာဉာဏ်ရဒိဋ္ဌိပြောက်ပြောပါလေခန္ဓာဉာဏ်ရဒိဋ္ဌိပြောက်ဒါကြောင့်သုတ္တရာကောင်းတို့တရားရှင်ဘုရားမြတ်ကြီးကအခုလောသာသနာနဲ့တွေ့ကြုံနေတဲ့အခိုက်မှာကာမတက္ကတဉာဏ်လောက်နဲ့တိတ်တိတ်ရောင်ရဲပြီးမနေဘဲနဲ့ခန္ဓာတော့ဘာရောက်တော့မယ်အဲ့တော့ကုသိုလ်နဲ့လုံးရမယ်နော်တရားနဲ့တည်ပါကြောင်းနဲ့ဆောက်ပါသားနဲ့ရှင်နဲ့သမီးလေးနာတာအရာကျွတ်ကျွတ်တိုက်ကျုပ်ပြီးကျုပ်အဆရှိတဲ့ပရိဒတ်လုပ်ငန်းတွေကိုလည်းလုပ်ပါတွတ်တော့အဲ့ဒီလောက်ကလေးနဲ့ဗုဒ္ဓဘာသာဖြစ်ပြီလို့လည်းကိုယ့်ကိုယ်ခံယူမထားနဲ့အထက်တန်းသာဗုဒ္ဓဘာသာတကယ်အစ်စ်ဖြစ်ပေါ်ရာဆိုရင်အိမီနာပဏ္ဏဉာဏ်နိနတ္တမနာကတောဝိပတ္တကောဗုဒ္ဓသာကလေလတ္တနာတောလတ္တပတိတောနိယတကတိကောသုလံသောတပန္နောနမောတိနာမရူပပရိစ္ဆေဒံဇမ္မာမြတ်စွာဘုရားကပါတယ်ခြေသားจิตသမီးတို့တဲ့အခုလို့ခန္ဓာပေါ်ဉာဏ်ရောက်ပြီးတော့ခြင်းနဲ့ပေါ်လာရင်လည်း
နေဆက်ပြန်မယ်အောက်နာလေးပေါ်လာရင်လည်းနာနာလေးပေါ်လာရင်လည်းအဲ့လိုနေဆက်ပြန်မယ်နေဆက်ပြန်မယ်တိလိုက်တဲ့ဉာဏ်ကိုဝိပဿနာဉာဏ်လို့ခေါ်တယ်။ဘာဉာဏ်လို့ခေါ်လဲ။ဟာနေဆက်ခန္ဓာဘူးလို့ခန္ဓာဒါကြောင့်နေဆက်ခံရတဲ့ခန္ဓာကြီးကမာတ္တစ္စနေဆက်ပြန်ပြီးတဲ့ဉာဏ်ကဘဂတ္တစ္စတေခွားတဲ့ဒိဋ္ဌိအစရှိတဲ့ကိလေသာအကုသိုလ်တွေကသမုဒယသစ္စာဘာသစ္စာလဲ။သမုဒယရဲ့ချုပ်ရခြင်းညာသိညာကနိရောဓသစ္စာသစ္စာတစ်ချက်အဲ့ဒါဒီသစ္စာကြည့်တဲ့ဒီဝိပဿနာဉာဏ်သစ္စာနိရောမိကဉာဏ်ဒီဉာဏ်ကယောဂီတို့ဘုန်းကြီးတို့ပြုလုပ်ခဲ့တဲ့ဟောကျွေးတင်ခဲ့တဲ့အာဟုတုကျွေးတွေကိုဒီဉာဏ်ကဖြတ်ဘယ်သူကပြတ်မှာလဲဉာဏ်ကပြတ်မှာတခြားဉာဏ်လားမက္ကေနာရေဟာမက္ကေကခန္ဓာပေါ်ဘာရောက်တာအဲ့ဒါဒီမက္ကေအချင်းမျက်မှောက်မရဘဲနဲ့ကတော့ကံခင်းကိုဖြတ်လို့ရပါမလားဒါကြောင့်သူတော်ကောင်းကိုမှတ်တာနော်ငါအာကုဒ္ဒိညာလိုက်တာကုဒ္ဒလေးလောမှာအေးကုဒ္ဒလို့ရကုဒ္ဒလို့ကုဒ္ဒလို့ရကုဒ္ဒကတတအကျိုးပေးမယ်ဟဲ့ဒီအာကုဒ္ဒကနှပြတာမှမရောဘူးဟုတ်မလားဟဲ့ဒါကြောင့်အာကုဒ္ဒကိုဖြတ်ထုတ်နေတာပါတော့ညံဟဲ့အာကုဒ္ဒကိုဖြတ်ထုတ်နေတာကဘာညံလဲမဲ့ကင်ညံပြောဘာညံလဲဒီမဲ့ကင်ကစူတောင်းနေရမလားမရဘူးဆိုခန္ဓာပေါ်ဘာရောက်လို့ဒါမဲ့အကျင့်မျက်နှာမှာတည်းဘာကျွေးကိုဖြတ်နိုင်တာလဲကံကျွေးကိုဖြတ်နိုင်မဲ့အကျင့်မျက်နှာမှာတည်းဘာကျွေးကိုဖြတ်နိုင်ဟမ်ဒါကြောင့်မို့မဲ့အကျင့်မျက်နှာကံကျွေးကိုဘယ်လိုဖြတ်လို့ဘယ်သူတွေဘယ်လောက်ကျေးဇူးများသွားတယ်အဲ့ဒီမဲ့နဲ့ကံကျွေးကိုမဖြတ်နိုင်လို့ဘယ်သူတွေဘယ်လောက်တိဒုက္ခရောက်သွားတယ်ဆိုတာကိုတော့ဘုရားမင်းပြန်ညချမ်းမှာဆက်ပြီးတော့မှဟောကြားပြောကြားလို့ဒီကနေ့ကျတော့ယောဂီတို့ဘုန်းကြီးကခန္ဓာပေါ်ပါရအောင်သင်တာလေအေးအဲ့တော့ဒီခန္ဓာညာသင်လိုက်တဲ့အခုကျင့်တယ်ပေါ်လာရင်လေအေးအောက်နာလေးပေါ်လာရင်လေနာနာလေးပေါ်လာရင်လေအဲ့ဒါတဏ္ဍမအောင်မင်းတဲ့ယောဂီတွေအဲ့ဒါဓမ္မာနုပတ္တနာရှိပွားနည်းပြောပါလေလေဟာရေရေပြောပါလေလေဓမ္မာနုပတ္တနာရှိပွားနည်းအလုံးပါရလားအဲ့တော့ဓမ္မနုပတ္တနာရှိပွားနိတိတခယုကာနတ္ထနိမြန်မာလိုပြန်တမန္တနံဥပ္ပတ္တံတပြိုင်နဲ့တွဲလွတ်တနိဒါကိုမြတ်စွာဘုရားကဒုက္ခပฏิပဒါခိပပညာတဲ့မြန်မာလိုပြန်လို့ရှိရင်ချမ်းကြမ်းတဏှာလည်းခြင်းရတယ်မြန်မြန်ဆန်းဆန်းလည်းတရားလို့ရတယ်ပြောပါမှာလည်းချမ်းကြမ်းတဏှာလည်းခြင်းရတယ်ဉာဏ်ဉာဏ်ဆန်းဆန်းလည်းတရားလူရနောက်တစ်ခေါက်ပြောပါအောင်ဉာဏ်ဉာဏ်ကံကလည်းခြင်းရတယ်ဉာဏ်ဉာဏ်ဆန်းဆန်းလည်းတရားလူရတယ်ဒုက္ခပฏิပဒါခိပပညာပြီးတော့ယုကာနတ္ထနိတမထနဲ့ဝိပဿနာကိုတပြိုင်နဲ့တွဲလွတ်တဲ့နိဒီရှင်နိကိုဓမ္မာနုပတ္တနာပฏิပဒါနဲ့ဘာတိပဒါလဲအားလုံးသဘောပေါက်ရလားညနေရှင်းလို့ရှိရင်လားဒိဋ္ဌာကြောင့်ဒီကိတရားကိုအခြေခံထားပြီးတော့မှမနဲ့ပြန်ကြတော့မှဟာဒီကံကျွေးကိုမဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေဘလောက်ဒုက္ခရောက်ပြီးကံကျွေးကိုဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေဘလောက်ကျေးဇူးများလဲဆိုတာကိုမနဲ့ပြန်မှတာရကသဘာဝအာဂမယုတ်တိကြောင်းကျွတ်လက်ချက်စုံလင်စွာဖြင့်ဘုရင်ဖြတ်ကြတဲ့ကဆက်လက်ရှင်းပြီးတော့မှဟောကြားပြီးတော့မှကကနေ့တော့နိုင်စိတ်သွားလို့တော်ကြအောင်ဆိုဗျာ